တနင်္ဂနွေသားသမီးတို့တပတ်စာတဲတော့ကကြမှာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါလေဗျတနင်္ဂနွေသားသမီးရယခုချိန်ယခုကာလမှာတော့ကိုပိုင်ဆိုင်ထားတဲ့ပစ္စည်းတွေတည်တည်ချာချာတင်စီထားဖို့လိုအပ်ပါလေဗျကြပြောက်ခြင်းကပိုင်းနိုင်ခံခြင်းမိကျင်ခဲ့ခြင်းတခိုးခိုးခံခြင်းတွေကြုံရတတ်တဲ့အချိန်ဖြစ်ပါလေဗျဟုတ်တယ်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စလေးမှာတည်တည်ဖော်ဝဲရဆိုထီးတို့ဖက်နဲ့တို့နာယူအထည်လေးတို့ဝင်ပါလိမ့်မယ်ကြီးကြီးမားမားတဲ့ဆိုရင်တော့ဒေါ်လာတို့တိုက်ခန်းတို့တယ်လီဖုန်းတို့ဝင်ဖို့ရှိပါဒါတွေကတော့ကောင်းသောဝင်ခြင်းဖြစ်ပါလေဗျမိမိတ်ဆွေပေါင်းတဲ့ကအာဣဥေဩအောင်လို့အေးလို့ဣလို့ပါတဲ့သူတွေကိုယ်ကိုကောင်းချိုးပေး၎င်းတို့နဲ့အတူတူဦးတွေပေါင်းဆက်ပြီးလုပ်တဲ့လုပ်တွေစင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျတတိထားပဲနိနံနေရတော့စစစစညာနာမည်ပါတဲ့သူတွေတတိထားရှောင်ခြင်းမှာဖြစ်ပါလေဗျတာသမီနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးရှိတယ်အောက်လက်ငတာနဲ့ပတ်သက်တဲ့ကိစ္စနာမည်ကုန်တဲ့ရင်ရှာကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့စက်တရက်အတွင်းဝယ်ပါဗျကားကောင်းကားတန်ကားတစ်ကိုပိုင်ဆိုင်ရမယ်ချေဖြစ်ပါလေဗျရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မြင်ဒီချိန်ဒီကာလမှာတော့ရန်ရှင်းရန်လင်းနေတာကိုတွေ့ရပါလေဗျအခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့တာယာချင်းပျော်ရွှင်ချင်းကြည်နူးချင်းဆိုတဲ့အချိန်ကာလကောင်းတွေကိုဖျက်ဆီးရမှာပဲဖြစ်ပါလေဗျဇမ္မာကြီးနဲ့ပတ်သက်တဲ့ကိစ္စဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပီတစ်မျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့လောကဝိတုအောင်ပြီလောကဝိတုအောင်ပြီဆိုပြီးတော့တနေ့ကိုဒီ၄ဘက်စိတ်ကမှာပဲဖြစ်ပါလေဗျကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးတော့အစာရေးနဲ့ပတ်သက်တဲ့ရောဂါတွေဖြစ်တတ်ပါလေခံစားရတတ်ပါတယ်ကံတရားအကောင်းဘက်ကိုဥတီပြီးတော့ရွှေလျားနေတာတော့80ရာခိုင်နှုန်းရှိပါလေလက်ပါနဲ့ပတ်သက်တဲ့ကိစ္စဒီမှာတော့၉ခဏတိတိဝင်လာဖို့ရှိပါလေ900လို့900လို့900လို့900000လို့390လို့390လို့ဝင်လာတတ်တဲ့အချိန်ဖြစ်ပါတပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အဝါရောင်များများပါတဲ့ဝတ်စားတွေဝတ်စင်ခြင်းအပြင်ကိုယ့်ဘက်ကနေကံတာစီရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မဲ့တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါတဲတော့ရတဲ့အတခုကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့တောက်တော်ရင်ရှိတဲ့၅ခွက်မှုတိုင်၅တိုင်ဖြောင်းတိုင်၅တိုင်မြတ်စွာဘုရားကိုကတ်လူပူဇော်လှူဒါန်းပါဒါဆိုရင်တော့အခိုင်အမြန်ပြည့်ပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေမှာပဲဖြစ်ပါလေဗျလူတလင်းလာသားသမီးအတွက်တပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါလေဗျတလင်းလာသားသမီးကဒီချိန်ဒီကာလမှာတော့ကိုယ်လုံးမယ်လို့ရည်ရွယ်ထားတဲ့လုပ်တွေမိသူတူတယောက်နဲ့မှတိုင်းမြင်နေကြမလို့ညီနိုင်နေကြမလို့ရဲတင်းလို့ပါအင်တိုင်းအတိုင်းလို့ပါလောကကိုကြွကြုံပြီးလို့ပါကံစားတာကိုယ်တဖန်ပြန်ပြီးတော့မျက်နှာသာပေးတဲ့အချိန်ကိုရှောက်လို့နေပါလေဗျဟောသာပစီနဲ့ပတ်သက်တဲ့ကိစ္စလေးဒီမှာတော့ရွှေဝင်ချင်းရွှေထွက်ချင်းဆိုတာမျိုးလေးတွေဖြစ်တတ်ပါလေဗျမိမိမိတ်ဆွေပေါင်းတဲ့ကတာထဒဒနနာမည်ပါတဲ့သူတွေကိုယ်ကောင်းချိုးပေး၎င်းတို့နဲ့အတူတူကိုယ်တွေပေါင်းဆက်ပြီးလုပ်တဲ့လုပ်တွေစင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျတတိထားမဲ့နေ့နဲ့နေရအာဣဥေဩအောင်လို့အေးလို့ဣလို့ပါတဲ့သူတွေကိုတော့တတိထားရှောင်ခြင်းအမှာဖြစ်ပါလေဗျသာသမီနဲ့ပတ်သက်တဲ့ကိစ္စစိုးစင်းများပူပန်စရာမရှိဘူးအောက်လက်ငတာနဲ့ပတ်သက်တဲ့ကိစ္စနာမည်ကုန်တဲ့ရှာကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့6ရက်အတွင်းဝယ်ပါဗျရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့လေဒီချိန်ဒီကာလမှာရန်ရှင်းရန်လင်းနေတာမျိုးကိုတွေ့ရပါလေဗျအခြေအနေပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စတွေမှာမိမိရဲ့ချစ်သူမိမိရဲ့အိမ်တော်ဘက်တွေကခရီးလွန်နေတာမျိုးတွေဆက်သွယ်ပြတ်တောက်နေတာမျိုးလေးတွေဖြစ်တတ်ပါလေဗျကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးရောအစိမ့်မြစ်တွေကြိုက်တာတွေခဲတာတွေဖြစ်တတ်တယ်ခြေထောက်အောက်ပိုင်းကျွတ်တတ်တာတွေဖြစ်တတ်ပါလေဗျဘုရားဘာသာကိုးကွယ်တယ်ဆိုရင်တော့ဒိဋ္ဌံပီတစ်မျိုးကိုညွှန်ကြားပြဆိုပေးမယ်အဲ့ဒါကအနုတ္တရောပုရိဒဓမ္မတာတတိအောင်ပြီဆိုပြီးတော့တနည်းကိုဒီ6ဘက်စိတ်ကမှာပဲဖြစ်ပါလေဗျကိုယ့်ရဲ့ကံတရားအကောင်းဘက်ကိုရွှေ့လျားနေတာ80ရာခိုင်နှုန်းရှိပါတယ်
လက်လာပါနဲ့ပတ်သက်တဲ့ကိစ္စတွေကတော့400လို့4000လို့4000လို့4သိန်းလို့သိန်း40လို့သိန်း400လို့သိန်း4000လို့ဝင်လာတက်တဲ့အချိန်ဖြစ်ပါတယ်ဗျ။တပတ်ကလက်ကြီးကလာကိုညွန်ကြားပြဆိုရမယ်ဆိုရင်တော့အဖြူရောင်အစင်းလေးတွေအကွက်ကလေးတွေအပွင့်လေးတွေပါတဲ့အဝတ်စားလေးကိုဝတ်ဆင်ခြင်းအပြင်ကိုယ့်ဘက်ကနေကံတာစီရမယ်ကံခွန်လန်းကောင်းရှာမယ်ကိုပြောတဲ့စကားတွေအောင်မယ်တဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါတယ်ဗျ။တဲတော့ရတဲ့အခုညွန်ကြားပြဆိုရမယ်ဆိုရင်တော့မိမိရဲ့အိမ်ဖျားမှာဝါညွန်ဟာရှင်းညွန်အမွှေးတိုင်ဟာရှစ်တိုင်ဖျောင်းတိုင်ဟာရှစ်တိုင်စိုက်ပြီးတော့မြတ်စွာဘုရားကိုကတ်လူပူဇော်လူတန်းပြီးတော့ကိုဖြစ်ခြင်းနဲ့ဆန္ဒတွေကိုလေးနဲ့နဲ့ယုံကြည်ကြည်နဲ့အသေးစိတ်အတန်ထွက်ပြီးတဝါကြီးဆုတောင်းမှာဗျ။ဒါဆိုရင်တော့လူချင်းမင်းတို့မှာကြုံတွေ့ရမယ်ကန်စားတာအညံ့ခိုက်တီပြေပြောင်းပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေမှာပဲဖြစ်ပါတယ်ဗျကျွန်တော်ကတော့ထိုက်အောင်လင်းပါဗျလူချင်းမင်းတို့အားလုံးဤနေ့ရဲ့ဤချင်းကနေစပြီးတော့ကြွေးကြေတိုက်ဆောက်ဝဝစာများများလှူပြီးတော့ပေါ်ပေါ်သုံးနိုင်ပါစေဗျကြီးပွားတိုးတက်အောင်မြင်ချမ်းသာပါစေစီပွားသုံးစားတိုးပါစေအသက်ရှူတိုင်းငွေဝင်ကျန်းပါစေဗျာ။အင်္ဂါသသမိတွေတပတ်စာတဲတော့ကကြမှာဖတ်ကြားပြဆိုပြီးမှဖြစ်ပါတယ်။အင်္ဂါသသမိတွေယခုချိန်ယခုကာလမှာကိုတူးတဲ့တယောက်ထက်ကိုပိုင်ဆုံးဖြတ်ချက်တွေနဲ့တစွထိုးလောက်တာဒီကတော့လုံးဝလုံးဝရှောင်ကျင်တဲ့အချိန်ဖြစ်ပါတယ်ဗျာ။အရေးကြီးတဲ့ကိစ္စတွေလုပ်မယ်ဆိုရင်တော့နောက်ကို15ရက်နောက်ဆုတ်ပြီးတော့မှလုပ်ပါဗျ။ဟောစာပစ္စည်းပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ငွေကအဝင်ထွက်အထွက်တွေညားနေတာမျိုးကိုကြုံရတဲ့အချိန်ဖြစ်ပါတယ်။မိမိအိမ်မှာရှိနေတဲ့စက်ပစ္စည်းတွေပြတ်တာလို့ထွက်တာလို့ဖြစ်တတ်တဲ့အချိန်လည်းဖြစ်ပါတယ်ဗျ။မိမိတွေအပေါင်းနေတဲ့ကတထဒဒနနာမည်ပါတဲ့သူကြီးကိုကောင်းချူပေး၎င်းတို့နဲ့အတူတူဘူးတွေပေါင်းဆက်ပြီးတော့လုတ်တဲ့လုတ်တွေစင်ပြပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ပြတတိထားမဲ့နိဉ္ဉဏ်တွေကတော့ကခကကံကနာမည်ပါတဲ့သူတွေကိုတတိထားရှောင်ခြင်းမှာဖြစ်ပါလေပြသာသမီနဲ့ပတ်သက်တဲ့ကိစ္စလွတ်ထားလို့မရဘူးအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စမျက်စိတောက်ထောက်ကြည့်နေဖို့လိုအပ်ပါလေပြကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့ခုနှစ်ရက်ကျော်မှဝယ်ပါဗျကျန်တဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့လေကိုယ့်ရဲ့အဖေလူပုဂ္ဂိုလ်ဦးလေးလူပုဂ္ဂိုလ်ဆရာသမားလူပုဂ္ဂိုလ်တွေကကိုယ်မှားွက်တွေကိုစောင့်ကြည့်နေတာမျိုးတွေရှိပါလေဗျ။အခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့အဟောင်းတွေကိုတခန်းရဲ့ပြဆက်လို့ထားခဲ့ပြီးတော့အစ်တတွေနဲ့ရှေ့ဆက်ကတည်းကအချိန်လည်းဖြစ်ပါတယ်။တရွာတကြီးစောက်ဆိုတဲ့ကိန်းကနတ်မျိုးကိုလည်းရှောက်လို့နေပါလေဗျ။နေရာအစ်တတခုမှာတယောက်ထားတဲ့ပေါ့ဗျာ ကျမရင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေရတော့တယ်အာယုံကြောနဲ့ပတ်သက်တဲ့ယောဂါတွေဖြစ်တဲ့ကြီးပေါင်းယောဂါတွေခံစားတတ်ပါလေဗျာဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပြီးတမျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ရဟန်းဒိဋ္ဌိအောင်ပြီဆိုပြီးတော့တနည်းကိုဒီ10ဘက်စိတ်ကမှာပဲဖြစ်ပါတယ်ကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့ရွှေ့လျားနေတာ 100% ရှိပါလေဗျလက်လာပါနဲ့ပတ်သက်တဲ့ကိစ္စလေးကတေကနန်းနဲ့ပတ်သက်ပြီးတော့ငွေဝင်လာပါလိမ့်မယ်တရားလို့တထောင်လို့တသောင်းလို့တသိန်းလို့သိန်းတရားလို့သိန်းတထောင်လို့သိန်းတသောင်းလို့ဝင်လာတတ်တဲ့အချိန်ဖြစ်ပါတပတ်စာလက်ကြီးကလာတော့တဲ့စကိုင်းမြူးလို့ခေါ်တဲ့အပြာနုယောင်လေးတွေဝတ်ဆင်ခြင်းအပြင်ကံသာစီရမယ်ကံခွန်လန်းကောင်းရှာမယ်တဲရရရတခုကိုညွန်ကြပြဆိုရမယ်ဆိုရင်တော့ကော်ဖီ2ခွက်ကိတ်မုတ်2ချဲအမွှေးတိုင်2တိုင်အမတော်များတဲ့နေကိုရှီမှန်းပြီးတော့ကတ်လူပူဇော်လူတန်းပေးပါဒါဆိုရင်တော့အခိုင်အညံတွေပြပြောက်ပြီးကောင်းကျိုးချမ်းသာတွေရောက်ရှိစေမှာပဲဖြစ်ပါတယ်ဗျာဘုဒ္ဓဘုရားသမီးတွေအတွက်တပတ်စာတဲရကံကြမ္မာကိုဖတ်ကြားပြဆိုပြီးမှာဖြစ်ပါတယ်ဘုဒ္ဓဘုရားသမီးရဒီချိန်ဒီကာလမှာတော့မပြီးမပြတ်ပဲနဲ့တူလူတန်လန်တဝက်တပြက်ကြံနေတဲ့လောကိစ္စလေးတွေရှိနေတတ်ပါလေဗျ။ဟောစာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့မပြည့်စုံတာတွေပြည့်စုံလာမယ်အချိန်ဖြစ်ပါတယ်။အဇူရီကုလို့ခေါ်တဲ့ဇိန်ခံပစ္စည်းတွေလည်းဝင်လာတတ်တဲ့အချိန်ဖြစ်ပါလေဗျ။
မိမိမိတ်ဆွေအပေါင်းအသင်းတွေကစနေသားသမီးစနေနာမည်ပါတဲ့သူတွေကိုကောင်းကျိုးပေးတယ်။၎င်းတို့နဲ့အတူတူပူးတွဲပေါင်းဆက်ပြီးလုပ်တဲ့လုပ်တွေအောင်မြင်မယ်ဖြစ်ထွန်းမယ်။တတိထားမဲ့နေ့နဲ့နေရာတော့တဟနာမည်ပါတဲ့သူတွေကိုတော့တတိထားရှောင်ကျင်ရမှာဖြစ်ပါလေဗျ။တာသမီးနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးရှိတယ်။အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စအဟောင်းနေထွက်မယ်။အစ်စ်တွေရှောက်လာတတ်တယ်။ရန်နဲ့နောက်ရက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မင်းရှိတယ်။ကိုယ့်ရဲ့အောင်မြင်မှုကိုယ့်ရဲ့တိုးတက်မှုကိုမနာလိုလို့ပြူစားစင်တိုက်ခိုက်နှောက်ယှက်တဲ့သူတွေရှိပါလား။အခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့သုံးပွင့်ဆိုင်ဖြည့်ရှင်းစရာကိစ္စတွေပေါ်ဖို့ရှိပါလေဗျ။ဇမားရေးနဲ့ပတ်သက်တဲ့ကိစ္စမှာတော့ခါနာတက်ပါလေ၊ကြောကုန်းတွေအောက်တက်ပါလေ၊ကြောက်ကနဲ့ပတ်သက်တဲ့ဝေဒနာတွေခံစားရတက်ပါလေ။ဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပိတစ်မျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အရဟံအောင်မီအရဟံအောင်မီဆိုပြီးတော့ဒီနေ့ကိုပတိဆယ်ဘက်စိတ်ကမှာပဲဖြစ်ပါတယ်ဗျကံတရားအကောင်းဘက်ကိုဥတီ၍လျားနေတာတရားရာခိုင်နှုန်းရှိပါတယ်လက်လာပါနဲ့ပတ်သက်တဲ့ကိစ္စလေးရတော့900လို့9000လို့9000လို့9300လို့3900လို့3900လို့3900လို့ဝင်လာတတ်တဲ့အချိန်ဖြစ်ပါတပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အနီရောင်ရဲရဲပါတဲ့ဝတ်စားတွေဝတ်စင်ခြင်းအားဖြင့်ကံတာစီရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တပတ်လူကိုပဲပါလာမှာပဲဖြစ်ပါတဲတော့ရတရားတစ်ခုကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့လက်ဖေးရ၄ကွက်ကွန်းရ၄စီကလက်ကတလေအဲ့ဒါအပဘူးမင်းကောင်ရှီမှတ်ပြီးတော့ကတ်လူပူဇော်လှူဒန်းပါကိုဖြစ်ခြင်းနဲ့စန္ဒတွေကို၄နဲ့နဲ့ရုံကြီးကြီးနဲ့အသေးစိတ်အတန်ထွက်ပြီးတဝါကြီးဆူတောင်းမှာဗျဒါဆိုရင်တော့အခိုက်ညံ့နေပြေပြောက်ပြီးကောင်းကျိုးချမ်းသာတွေရောက်ရှိစေမှာပဲဖြစ်ပါလေဗျကျွန်တော်ကတော့ထိုက်အောင်လင်းပါဗျဤနေ့ရဲ့ဤချင်းကနေစပြီးတော့လူကြီးမင်းတို့အားလုံးကြွေးကြေတိုက်ဆောက်ဝါဝါစာများများလှူပြီးတော့ပေါ်ပေါ်တုံးနိုင်ပါစေဗျကြီးပွားတိုးတက်အောင်မြင်ချမ်းသာပါစေစီပွားသုံးစားတိုးပါစေအသက်ရှူတိုင်းငွေဝင်ကျန်းပါစေဗျာဇာတာရီတာသမီးတွေတပတ်စာတဲတော့ကကြမှာဖတ်ကြားပြဆိုပြီးမှဖြစ်ပါတယ်ဇာတာပရိသတ်သမီးရဲ့ယခုချိန်ယခုကာလမှာတော့ကိုတူးတဲ့တယောက်ထဲကိုပိုင်ဆုံးဖြတ်ချက်နဲ့တစွတ်ထိုးလောက်တာတွေလုံးဝလုံးဝရှောင်ကျင်ရမယ့်အချိန်ဖြစ်ပါတယ်ကောင်းတာပဲလို့လို့စိုးတာပဲလို့လို့ခေါင်းကြီးထားပြီးတော့တိုင်တိုင်မြင်မြင်နှင်းနှီးနိုင်နိုင်လှုပ်ကမဲ့အချိန်ဖြစ်ပါလေဗျ။ဥဒ္ဒပစီနဲ့ပတ်သက်တဲ့ကိစ္စတွေမှာပျောက်တတ်တယ်၊ရှက်တတ်တယ်၊မိကျင်ခဲ့တယ်၊တကူကူကန်တတ်တယ်၊ကပိုက်နိုင်ခံတတ်တယ်အထူးကိူဆိုင်ဖို့လိုအပ်ပါလေ။မိမိမိတ်ဆွေပေါင်းတဲ့ရတာထတတနာနာမည်ပါတဲ့သူတွေကိုယ့်ကိုကောင်းချီးပေး။၎င်းတို့နဲ့အတူတူပူးတွဲပေါင်းဆက်ပြီးလုပ်တဲ့လုပ်တွေစင်ပြေပါလိမ့်မယ်၊အောင်မြင်ပါလိမ့်မယ်ဗျ။တတိထားမဲ့နေ့နဲ့နေရာရှာရလာဝပါတဲ့သူတွေကိုတော့တတိထားရှောင်ကျင်ရမယ့်အချိန်ဖြစ်ပါလေဗျ။တာသမီးနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးရှိတယ်။၎င်းတို့ရဲ့ပညာရေးနဲ့ပတ်သက်တဲ့ကိစ္စစိုးရင်စရာမရှိပါဘူး။အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စအသစ်နှစ်ယောက်ရောက်လာဖို့ရှိတယ်။ကောင်းသောလာခြင်းဖြစ်တဲ့လက်ခံထားမှာဖြစ်ပါလေဗျ။ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့9ရက်အတွင်းဝယ်ပါဗျ။ရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးယခုချိန်ယခုကာလမှာရှမ်းမရှိပါဘူးဗျအခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ချစ်သူရှိသားတွေဆိုရင်တော့အချစ်နဲ့ကျွမ်းဝတ်တဲ့အချိန်ဖြစ်တယ်အချစ်သည်တွေ့ရတဲ့အချိန်လည်းဖြစ်တယ်အိမ်တော်ဘက်တွေကတော့ကိုဝင်ဆောင်ဝါးကိန်းရှိတယ်ကလေးဝင်ကိန်းရှိတယ်ကလေးရကိန်းရှိတယ်ဝင်တော်ကလေးအကျိုးပေးပါတယ်ဗျဂျမအိမ်နဲ့ပတ်သက်တဲ့ကိစ္စလေးကတော့မျက်စိစမ်းတက်ကမယ်မျက်မှန်တက်ကမယ်ပါဝါတူးသွားမယ်ဗျဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပိတစ်မျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ဗုဒ္ဓအောင်မီဗုဒ္ဓအောင်မီဆိုပြီးတော့ဒီနေ့ကိုပတိရှစ်ပတ်စိတ်ကမှာပဲဖြစ်ပါလေဗျ။ကံတရားအကောင်းဘက်ကိုရွေးလျားနေတာ90ရာခိုင်နှုန်းရှိပါလေဗျ။လက်လာပါနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့တေကနန်းနဲ့ပတ်သက်ပြီးတော့ရှာပါလိမ့်မယ်။တရားလို့တထောင်လို့တသောင်းလို့တသိန်းလို့ဒိဋ္ဌတရားလို့ဒိဋ္ဌထောင်လို့ဒိဋ္ဌတောင်းလို့ဝင်လာတတ်တဲ့အချိန်ဖြစ်ပါတပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အဖြူရောင်တွေညီရောင်တွေတွဲဆက်ထားတာဝစ်စင်ခြင်းအဖြစ်ကိုယ့်ဘက်ကနေကံတာစီရမယ်ကံခွန်လန်းကောင်းရမှာပဲဖြစ်ပါ
တပတ်စာတဲတော့ရတဲ့အောင်ညွှန်ကြားပြဆိုရမယ်ဆိုရင်တော့အုံလို့ခောက်ဆိုတဲ့တပတ်ကစတိစုံလေးတက်အမွှေးလိုက်တတိုင်းဆိုင်ဖျောက်လိုက်တတိုင်းဆိုင်ပြီးတော့မြတ်စွာဘုရားကိုကတ်လူပူဇော်လူတန်းပါကိုဖြစ်ခြင်းနဲ့ဆန္ဒတွေကိုလေးနဲ့နဲ့ရုံကြီးကြီးနဲ့အသေးစိတ်အတန်ထွက်ပြီးတဝါးကြီးဆူတောင်းပါဗျဒါဆိုရင်တော့အခိုင်အညံ့တွေပြေပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေမှာပဲဖြစ်ပါတယ်ဗျကျွန်တော်ကတော့ထိုက်အောင်လေးပါဗျလူကြီးမင်းတို့အားလုံးဤနေ့ဤရဲ့ဤချင်းကနေစပြီးတော့အောင်မြင်တည်တဲ့အောင်မြင်ခြင်းတိုးတက်တည်တဲ့တိုးတက်ခြင်းသည်မောချမသွေဖြစ်ပါစေတည်းကျွေးကြည်တိုက်ဆောက်ဝဝစားများများလှူပြီးတော့ပေါ်ပေါ်တုံးနိုင်ပါစေတည်းကြီးပွားတိုးတက်အောင်မြင်ချမ်းသာပါစေတည်းသောကြသာသမီးတို့တပတ်စာတဲရော့ကံကြမှာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါတယ်။သောကြသာသမီးရဲ့ယခုချိန်ယခုကာလမှာတော့ရှည်ကြမြင်ကြတွေတွားတဲ့ချိန်ဖြစ်တယ်။အထူးသဖြင့်တိုင်းတစ်ပါးနဲ့ပတ်သက်တဲ့ကိစ္စနိုင်ငံခြားနဲ့ပတ်သက်တဲ့ကိစ္စအကူညီကောင်းအဆောင်မကောင်းတွေရှာတဲ့ချိန်ဖြစ်တယ်။တွားဖို့ရည်ရွယ်ထားဆိုရှင်းတင်တာတွားပါဗျ။ဩဒါပစ္စည်းပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာစက်ပစ္စည်းတွေအဟောင်းတွေထွက်ပြီးတော့အစ်စ်တွေဝင်လာတတ်တဲ့အချိန်ဖြစ်ပါလေဗျမိမိမိတ်ဆွေအပေါင်းအသင်းတွေကအာဤဥအီဩအောင်းတို့အေးတို့ဤတို့ပါတဲ့သူတွေကိုယ်ကိုကောင်းချိုးပေး၎င်းတို့နဲ့အတူတူပူတွဲပေါင်းဆက်ပြီးလှုပ်တယ်လှုပ်တယ်စင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်တတိဓာမဲ့နိဉ္ဉန်တွေကတာဟနာမဲ့ပါတဲ့သူတွေတတိဓာရှောင်ခြင်းရမှာဖြစ်ပါလေဗျရန်နဲ့နောက်ရက်နဲ့ပတ်သက်ပြီးကိုယ်ရန်စကျူးကျော်တိုက်ခိုက်တဲ့သူတွေရှိပါလေဗျ။တာသမီနဲ့ပတ်သက်တဲ့ကိစ္စရွယ်ရောက်ပြီးသားလူတွေရှိတယ်ဆိုရင်တော့ကိုယ့်အရင်နဲ့ထွက်သွားတာမျိုးတွေကြုံရတတ်တယ်။အောက်လက်ငယ်သားအဟောင်းတွေထွက်မယ်အစ်စ်တွေရှောင်းမယ်။ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကိုယ့်ရဲ့အတွင်ဝယ်ပါဗျ။ခြေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာကိုယ့်ရဲ့ချစ်သူကိုယ့်ရဲ့အိမ်တော်ဘက်တွေကခရီးလွန်နေတာတို့ခရီးထွက်နေတာတို့အဆက်အသွယ်ပြတ်တောက်နေတာမျိုးလို့ဖြစ်တဲ့ကာလဖြစ်ပါလေဗျဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပိတမျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ဘဂဝါအောင်ပြီဘဂဝါအောင်ပြီဆိုပြီးတော့ဒီနေ့ကိုပတိရှစ်ပတ်စိတ်ကမှာပဲဖြစ်ပါလေဗျမိမိရဲ့ကံတရားအကောင်းဘက်ကိုဥတီရွှေ့လျားနေတာတရားရာဂိုင်းလုံးရှိပါလေလလဘာသာပတ်သက်တဲ့ကိစ္စလေးဒီမှာတော့တရားလို့တထောင်လို့တသောင်းလို့တသိန်းလို့တိတ်တရားလို့တိတ်တထောင်လို့တိတ်တသောင်းလို့ဝင်လာတတ်တဲ့အချိန်ဖြစ်ပါတပတ်စာလက်ကြီးကလာကိုညွန်ကြားပြဆိုရမယ်ဆိုရင်တော့ကြက်သွေးရောင်ပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအပြင်ကိုယ့်ဘက်ကနေကံတာစီရမယ်ကံခွင်လန်းကောင်းရမယ်ကိုပြောတဲ့စကားတွေရောက်မယ်တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါတဲရရတဲ့အခုညွန်ကြားပြဆိုရမယ်ဆိုရင်တော့စွန့်ကန်ကြွတဲ့ဖုံကြီးကိုဘဲဥကြော်လောင်းလှပြီးတော့ကိုဖြစ်ခြင်းနဲ့ဆန္ဒတွေကိုလေးနဲ့နဲ့ရှုံရုံကြီးကြီးနဲ့အသေးစိတ်အတန်ထွက်ပြီးတဝါကြီးဆူတောင်းပါဗျဒါဆိုရင်တော့အခိုင်ညံ့နေပြေပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေမှာပဲဖြစ်ပါတယ်ဗျကျွန်တော်ကတော့ထိုက်အောင်လင်းပါဗျဤနေ့ရဲ့ဤချိန်ကနေစပြီးတော့လူကြီးမင်းတို့အားလုံးကျွေးကြည်တိုက်ဆောက်ဝဝစာများများလှပြီးတော့ပေါ်ပေါ်တုံးနိုင်ပါစေဗျာကြီးပွားတိုးတက်အောင်မြင်ချမ်းသာပါစေစီးပွားသုံးစတိုးပါစေအသက်ရှူတိုင်းငွေဝင်ကျန်းပါစေဗျာစနေသားသမီးတွေအတွက်တပတ်စာတဲတော့ကံကြမ္မာကိုဟောကြားပေးမှာဖြစ်ပါတယ်စနေသားသမီးရဲ့ယခုချိန်ယခုကာလမှာတော့မတွေးဖြစ်တာကြာပြီဖြစ်တဲ့မိတ်ဆွေတွေတငယ်ချင်းတွေရွှေမျိုးညီကိုမောင်နှမတွေနဲ့ပြန်လဲပေါင်းစည်းရတတ်တဲ့အချိန်ဖြစ်ပါလေဗျဩဇာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့စိန်ဝင်ချင်းစက်ပစ္စည်းအသစ်ဝင်ချင်းတွေကြုံရတတ်တဲ့အချိန်ဖြစ်တယ်ကောင်းသောဝင်ချင်းဖြစ်ပါလေဗျမိမိမိတ်ဆွေအပေါင်းအသင်းတွေကတောက်ကြသားသမီးတောက်ကြနာမည်ပါတဲ့သူကကိုယ့်ကိုကောင်းချီးပေးတယ်၎င်းတို့နဲ့အတူတူပူးတွဲပေါင်းဆက်ပြီးလှုပ်တဲ့လှုပ်တွေစင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်တတိထားမဲ့နေ့နဲ့ဒီတခါလဲမှားလိုက်ပါမယ်အဲ့ဒါကရှာရှာလာဝပါတဲ့သူတွေကိုတော့တတိထားရှောင်ခြင်းရမှာဖြစ်ပါလေဗျတာသမီနဲ့ပတ်သက်တဲ့ကိစ္စတာသမီမရသေးတဲ့သူတွေတာသမီဝင်ကင်းရှိတယ်
တယောက်တည်းမဟုတ်နှစ်ယောက်ဝင်လိမ့်မယ်အမွာဖြစ်ခြင်းဖြစ်မယ်ရှင်းစင်နောက်စင်ကလေးနီးရာဖြစ်ခြင်းဖြစ်လိမ့်မယ်အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စလဲထိုးနီး၎င်းပဲဗျနှစ်ယောက်ယောက်လာတက်တယ်ဗျဘလို့ပဲလာလာလက်ခံထားရမယ်ဝင်တော့ကလေးအကျူးပေးတယ်ဗျရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့လဲကိုရန်လူတဲ့သူကလဲနှစ်ယောက်ပါပဲဗျဒီချိန်ဒီကာလမှာတော့ကောင်းတာပဲလို့လို့ဆိုးတာပဲလို့လို့နှစ်ကြိမ်နှစ်ခါထပ်၍ထပ်၍ဖြစ်တဲ့သဘောလေးတွေတွေ့ရတယ်ဗျ။ခြေပေါက်နဲ့နှစ်ခါပေါ့ဗျ။ခြေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာကိုယ့်ရဲ့ချစ်သူကိုယ့်ရဲ့အိမ်တော်ဘက်တည်းကကိုယ်ယူယူမူမူဆွဲဆွဲလန်းလန်းချစ်တဲ့အချိန်ဖြစ်ပါတယ်ဗျ။ကျမရဲ့နဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့စီလန်းကြောင်နဲ့ပတ်သက်တဲ့ယောဂါကြောက်ကတ်နဲ့ပတ်သက်ဆက်နွယ်တဲ့ယောဂါအကြောက်ကတ်မှာကြောက်တဲ့ယောဂါတွေဖြစ်တတ်ပါလေဗျ။ဘုရားကသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပိတစ်မျိုးကိုညွှန်ကြားပြဆိုရမယ်။ဆိုရင်တော့တတ္တေဝမနုဿန်နဲ့အောင်မီဆိုပြီးတနည်းဥပဒီ9ပတ်စိတ်ကမှာပဲဖြစ်ပါလေဗျ။ကံတရားအကောင်းဘက်ကိုဥတည်ရွှေ့လျားနေတာ90ရာခိုင်နှုန်းရှိပါလေဗျ။လက်လာပါနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့200လို့2000လို့2000လို့2300လို့3300လို့3200လို့3200လို့ဝင်လာတက်တဲ့အချိန်ဖြစ်ပါတပတ်စာလက်ကြီးကလာကိုညွန်ကြားပြဆိုရမယ်ဆိုရင်တော့အဖြူရောင်များများပါသောဝစ်စာလေးဝစ်စင်ခြင်းအားဖြင့်မိမိဘက်ကနေကံတာစီရမယ်ကံခွင်းလန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုပဲပါလာမှာပဲဖြစ်ပါတယ်တဲတော့ရတဲ့အခုကိုညွန်ကြားပြဆိုရမယ်ဆိုရင်တော့အုံးရီတစ်ခွက်အမွေးတိုင်တစ်တိုင်မြတ်စွာဘုရားကိုကတ္တုပူဇော်လူတန်းပြီးတော့ဆုတောင်းပါဒါဆိုရင်တော့အခိုင်အမြန်နေပြပြောက်ပြီးကောင်းကျိုးချမ်းသာတွေရောက်ရှိမှာပဲဖြစ်ပါတယ်ရှားဥသာသမီးတို့တပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြဆိုပြီးမှာဖြစ်ပါတယ်ရှားဥသာသမီးရဲ့ယခုချိန်ယခုကာလမှာတော့ပြက်ခနဲပြောင်းပြီးတော့ကွက်ခနဲကောင်းစီမယ်အခြေအနေကောင်းအခွင့်ကောင်းကောင်းကိုရှောက်လို့နေပါတယ်ဗျဩဇာပစီနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့အထူးသဖြင့်ရွှေဝင်လာပါလိမ့်မယ်ဗျခန္ဓာကိုယ်မှာရွှေဝတ်ထိုင်တပတ်လုံးကံကောင်းမှာပဲဖြစ်ပါလေဗျမိမိဩဇာပစီနေတဲ့ပတ်သက်တဲ့ကိစ္စလေးတွေကတော့ခြေတို့ဖက်နှက်တို့နှာရီတို့လည်းဝင်တတ်ပါတယ်ကိုယ်ကောင်းကျိုးပေးတဲ့နေနံတွေကတော့စနေသားသမီးစနေနံမဲပါတဲ့သူတွေပဲဖြစ်ပါတယ်တတိထားမဲ့နေနံတွေကတော့တောက်ကြတာသမီးတောက်ကြနာမည်ပါတဲ့သူတွေပဲဖြစ်ပါတယ်ဒါသမီးနဲ့ပတ်သက်တဲ့ကိစ္စအားလည်းအရန်နေထွက်သွားတာမျိုးတွေဖြစ်တတ်ပါတယ်ခရုဆိုင်ကမယ်ထိုနည်းတူစွာပဲအောက်လက်ငယ်သားတွေခိုင်းတဲ့လူတွေလည်းကိုယ်ထံပါနေထွက်သွားတာမျိုးတွေဖြစ်တတ်ပါကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့ကိုယ့်ရဲ့အတွင်းဝယ်ပါဗျရန်နေနောက်ချက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မင်းရှိတယ်မျိုးသားယောက်ျားတဦးကနေကိုယ်ရန်လိုတာမျိုးတိုက်ခိုက်တာမျိုးစောင်းမြောင်းတာမျိုးစောင့်ကြည့်တာမျိုးတွေရှိပါလေဗျအခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စတွေမှာလွန်စွာမှစမ်းပွင့်နေတယ်ဘယ်တယောက်ညာတယောက်ဆိုလဲကိန်းကနဲမျိုးရှောက်လို့နေပါလေဗျကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့ဥကောင်းပိုင်းနဲ့ပတ်သက်တဲ့ယောဂါလေးဝေဒနာလေးတွေခံစားရတတ်ပါလေဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပိတစ်မျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ကုံတော်ကိုပါသတိကိုပဲကိုစိတ်ကမှာပဲဖြစ်ပါလေဗျကံတရားအကောင်းဘက်ကိုရွေ့လျားနေတာ85ရာခိုင်နှုန်းရှိပါလေလက်ရပါနဲ့ပတ်သက်တဲ့ကိစ္စတွေကတော့400လို့4000လို့4000လို့4300လို့340လို့3400လို့3400လို့3400လို့ဝင်လာတက်တဲ့အချိန်ဖြစ်ပါတပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အဝါရောင်များများပါတဲ့ဝစ်စာတွေဝစ်စင်ခြင်းအားဖြင့်ကိုယ်ဘက်ကနေကံတာစီရမယ်ကံခွင်းလန်းကောင်းရှာမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုပဲပါလာမှာပဲဖြစ်ပါတဲတော့ရတဲ့အခုကိုညွန်ကြားပြဆိုရမယ်ဆိုရင်တော့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုအုံညွန့်6ညွန့်အမွှေးတိုင်6တိုင်ကတ္တပုဇောလူတန်းပါကိုပြည့်ရှင်တဲ့ဆန္ဒတွေကိုလေးနဲ့နဲ့ရှုံကြည်ကြည်နဲ့အသေးစိတ်အတန်ထွက်ပြီးတဝါကြီးဆုတောင်းပါဗျဒါဆိုရင်တော့အခိုင်အမြန်ပြပြောက်ပြီးကောင်းကျိုးချမ်းသာတွေရောက်ရှိစေမှာပဲဖြစ်ပါလေဗျကျွန်တော်ကတော့ထိုက်အောင်လင်းပါဗျဤနေ့ရဲ့ဤချင်းအနေစပြီးတော့လူကြီးမင်းတို့အားလုံးကြွေးကြေတိုက်ဆောက်ဝဝဆာများများလှူပြီးတော့
ဘောဘောတုံးနိုင်ပါစေဗျာជីវွားတို့တဲ့အောင်မြင်ချမ်းသာပါစေစီးပွားသုံးစားတိုးပါစေဗျာ